ပေါင်ခတ်ကြည့်ခြင်းဂျိမ်းဘာသာရဲ့ခံယူချက်တစ်ခုအရဆိုရင်ပြီးပြည့်စုံတဲ့အမှန်တရားဆိုတာမရှိဘူးပြီးပြည့်စုံတဲ့လူသားဆိုတာအမတန်ရှားတယ်ဒါကြောင့်တာမန်လူတယောက်အနေနဲ့တကယ်တမ်းအမှန်တရားကိုသိမြင်ဖို့မလွယ်ဘူးကိုယ့်ဘက်ကမှန်တယ်လို့ထင်တဲ့အမြင်ပဲရှိနိုင်တယ်မြကန်း၅ရောင်နဲ့စင်တကောင်ဆိုတဲ့ပုံပြင်ကိုကြည့်ရင်ပိုပြီးရှင်းလိမ့်မယ်မြကန်းတယောက်ချင်းစီကသူတို့ထင်တာအမှန်ပဲလို့ယူဆနေကြတာတယောက်ကဆင်ရဲ့ကိုလုံးကိုကင်ကြည့်တယ်နန်ရန်ကြီးနဲ့တူတယ်နော်တဲ့သူကပြောတယ်နောက်တယောက်ကကြတော့နှမောင်းကိုကင်ကြည့်ပြီးမဟုတ်ပါဘူးမွေနဲ့တူတာတဲ့တတိယတယောက်ကဆင်ခြေထောက်ကိုစမ်းကြည့်တယ်မင်းတို့နှစ်ယောက်လုံးပြောတာမဟုတ်သေးပါဘူးဆင်ဆိုတာတစ်ပင်နဲ့တူတာကွာအဲ့လိုပြောပြီးညင်းတယ်နောက်တယောက်ကစင်စွဲကိုကင်ကြည့်တယ်အာမှားနေပြီစင်ဆိုတာလှန်နဲ့တူတာချွန်ချွန်ကြီးတဲ့နောက်တယောက်ကြပြန်တော့စင်ရဲ့အမီးကိုပဲစမ်းမိတယ်မင်းတို့အကုန်လုံးမှားတယ်ကွာစင်ဆိုတာကျိုးနဲ့တူတာဆိုပြီးတော့ကောက်ချက်ချလဲမြက်ကန်း၅ယောက်စလုံးကသူတို့ထင်တဲ့အမှန်တရားအစိတ်အပိုင်းလေးတွေကိုတကယ့်အမှန်တရားကြီးအဖြစ်သတ်မှတ်လိုက်ကြတာပဲကျွန်တော်တို့လည်းသူတို့နဲ့တိတ်မကွာလာဘူးနိုဘယ်ဆုရှင်စိတ်ပညာဗေဒပါရဂူဒန်နီယယ်ကာနီမန်းကအခုလိုတကူတဲ့ယုံကြည်မှုတွေကိုပေါင်းခတ်ချင်းလို့နာမည်တက်တယ်သူကပြောတယ်လူတစ်ယောက်ရဲ့အမြင်ကိုပြောင်းလဲခြင်းရင်အချက်လက်တွေကိုတခြားနည်းတစ်မျိုးနဲ့ပြကြည့်လို့ရတယ်တဲ့ဒန်နီယယ်ကာနီမန်းကဒါကိုစမ်းသပ်မှုတစ်ခုနဲ့တတ်သိပြဘူးတယ်အစမ်းသပ်ခံတဲ့သူတွေကိုကူးဆက်ယောဂါတစ်ခုအကြောင်းစိတ်ကူးရင်ခိုင်းနေအဲ့ဒီယောဂါကပြန့်ပွားသွားရင်လူ600လောက်သေစေနိုင်တယ်ဆိုတာကိုညင်ယောင်ခိုင်းထားတာသူတို့ကိုမေးခွန်းနှစ်ခုတည်းကကိုဖြစ်ချင်တာတစ်ခုရွေးခိုင်းနေကာကြီးလူ600ထဲမှာလူ200ကတော့အသက်ရှင်ပဲခါကွေအားလုံးရဲ့အသက်ကိုကယ်နိုင်မယ်ဆိုတဲ့ဖြစ်နိုင်ခြေဟာ33ရာခိုင်နှုန်းရှိပြီးဘသူမှမကယ်နိုင်မဲ့ဖြစ်နိုင်ကြရာ66ရာခိုင်နှုန်းရှိမယ်ဒီလိုမေးတော့အစမ်းတက်ခံအဖွဲတဲကလူ85ရာခိုင်နှုန်းကအဖြေကကြီးကိုရွေးတယ်ဒီမေးခွန်းကိုပဲပုံစံပြောင်းပြီးနောက်တစ်ဖွဲ့ကိုမေးကြည့်တယ်ခါငယ်လူ600တဲကလူ400တေချာပေါက်တေမယ်ကကြီးဘသူမှမသေးဖို့ဖြစ်နိုင်ခြေ33ရာခိုင်နှုန်းရှိပြီးအကုန်လုံးသေဖို့ဖြစ်နိုင်ခြေ66ရာခိုင်နှုန်းရှိမယ်ဒီအခါကျတော့အဖွဲတဲကလူ85ရာခိုင်နှုန်းကအဖြေဂါကြီးကိုရွေးတယ်တကယ်ကကာကြီးနဲ့ဂါငယ်ကအတူတူပဲခါကွေးနဲ့ဂါကြီးကလည်းအတိတ်ပဲအတူတူပဲအချက်လက်အတူတူတွေကိုပဲဘောင်းအစ်သွင်းပုံစံနှီးပြောင်းပြီးတော့ချပြလိုက်တာနဲ့လူတွေရဲ့ရွေးချယ်မှုဟာပြောင်းသွားတယ်စွန်ဦးတီထွင်သူဖြစ်တဲ့ဆက်ဂိုဒင်ကဒီပြဿနာကိုနှိုင်းရှင်မှုယောဂါဆိုပြီးနာမည်ပေးထားတယ်ဖန်ခွက်ထဲမှာရေတဝက်ပဲရှိတယ်ဆိုပါစို့ကျွန်တော်တို့ကကိုယ့်ခွက်ကိုကြည့်ပြီးဘယ်လိုယူဆကြမလဲဖန်ခွက်ကတဝက်ပြည့်နေတာလားတဝက်လျော့နေတာလားတကယ့်အဖြေမှန်ကဘာနဲ့နှိုင်းရှင်ကြည့်မှလဲဆိုတဲ့အပေါ်မှာမူတည်တယ်ဘေးကလူရဲ့ဖန်ခွက်ကပြည့်နေရင်ငါခွက်ကြမှာတဝက်ရော့နေပါလားလို့ထင်လာမယ်ဘေးလူရဲ့ဖန်ခွက်ထဲမှာရေမရှိရင်ဩငါခွက်ကမှာတဝက်ပြည့်နေပါသေးတယ်ဆိုပြီးမြင်မယ်ဒီလိုနှိုင်းရှင်မှုမျိုးတွေနဲ့ပဲကျွန်တော်တို့ဘဝတွေကိုဖြတ်တန်းနေကြရတာအရန်အချင်းဖြစ်နေလို့ဒီလိုနှိုင်းရှင်မိနေမန်းတော့တတိမထားမိတော့ဘူးဒီတော့အစီအစဉ်တွေဆွဲတဲ့အခါလိလာမှုတွေလုပ်တဲ့အခါမှာအရေးအကြီးဆုံးကဘာလဲကို့အမြင်ကိုလွှမ်းမိုးထားတဲ့အခြေအနေတွေကအရေးအကြီးဆုံးပဲဘယ်အခြေအနေပေါ်မူတည်ပြီးဆုံးဖြတ်နေတာလဲဘယ်အခြေအနေမျိုးကိုဖန်တီးနေတာလဲဒီအခြေအနေမျိုးတွေကိုထိန်းချုပ်နိုင်ရင်ဆုံးဖြတ်ချက်တွေကိုလည်းထိန်းချုပ်လာနိုင်လိမ့်မယ်ဒီအကြောင်းအရာလေးကိုတစ်အပေါင်းတစ်ညီမချင်းသုံးသူမတူးတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေထုံထုံတင်ပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကို
အမြင်အားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။